ပြည့်ကြီးတက်စာဆိုတာဘာကိုပြောရမလဲပြည့်ကြီးတက်စာဆိုတာပတ်စံရှာတဲ့မိမကိုပြောတာဆရာမိမမရှိဘူးဆိုပေမဲ့မိကိုဘယ်အတူယူပါမလဲဒယ်ရီလိုဂုံတိတ်ခါမျိုးနဲ့ပတ်သက်ချင်ပြန်မတပုံကြီးတိုက်တယ်လို့တော့ခောက်တက်တဲ့ကြောင်မကုတ်ကမြင်မမင်းရောလေအကိုရှိရင်ပြည့်စုံပြီသားအဲ့လိုလိန်ရောင်ဖုံးကွယ်တတ်တဲ့မိကကိုအရှမ်းရှုံကျွန်တော်သူ့အမိလို့မိမပြမကိုယူခဲ့မှာပေါ့မေယာ။မင်းညွာအကိုပြောရဲ၆ပြည့်ခင်တဲလဲစင်ပေါ့လေ။ဟုတ်လားအကို။အကိုကြီး။ပြ။ကျွန်တော်နွားကြခဲ့။အကိုကြီးရှိရင်ဝေးရှိ။သူ့အားနဲ့ချက်ကိုနင်းထား။လူကျင်နာကိုရအောင်တာ။မင်းမပေါ့။မင်းမပြက်။ဟုတ်တယ်။ကျွန်မအပြက်မှာကွန်ဒိုခိုင်းပါလေ။အပြက်မှာ